ရှင်းမြန်မာတွေဟာဆက်ခင်းတဲ့ကထွက်တဲ့အရာတွေနဲ့ပဲစရိတ်လေးတောက်တတ်ကြပါလေ။ပြောင်မှုရဲ့အခွန်တွေကိုပြောင်မှုပဲစရိတ်လေးတောက်ကြတဲ့ဒလိဟာတော့ရတယ်မှာအခုချိန်ကြီးတွေ့ရပါလေ။အခုတွေ့နေရတာကတော့ပကံမြို့မိုးနှက်ခုံကြီးရွာမှာရှိတဲ့ဖွားဦးတူပြောင်မှုပဲစရိတ်လေးတောက်နေတာပါ။